Coroni. တမိုင်းချောင်းအမရိနေရိုက်ကူးထားရဲဆိုတော့အာယုံဥမာဖူးတိကြာရုပ်ရှင်ကအတော်ပြဿနာလုပ်နေပါလားနော်ဟုတ်တယ်မန်ယူအဲ့ဒီဇာတ်ကားထဲမှာပါတယ်ဆိုတော့တရုတ်ဆောင်အနုပညာရှင်တချို့အခုဟိုနိုင်ငံဒီနိုင်ငံကိုသွားလေတာမှာရောက်တဲ့နိုင်ငံကမြန်မာနိုင်ငံသားတွေဆန္ဒပြနေတာတွေနဲ့သူတို့ကြုံနေကြတာဗျဟုတ်တယ်လေလန်ဒန်ကိုရောက်နေတဲ့ကိုနေတိုးတို့ကိုထွန်းထွန်းတို့လည်းဆန္ဒပြတာတွေနဲ
ကိုစီစဉ်နေကြတယ်လို့ကြားတယ်ပညာအင်းလေတကယ်တော့ဒီပြည်သူလူထုကအမှုပညာရှင်တွေကိုချစ်တယ်လို့အမှုပညာရှင်တွေကလည်းပြည်သူလူထုကိုချစ်တာပါပဲအခုလိုအဖြစ်မျိုးတွေကြုံရပြီးတော့အမှုပညာရှင်တွေကြားညက်ရတာတော့စိတ်မကောင်းစရာပေါ့ရှင်အားလုံးအတွက်စိတ်မကောင်းစရာပေါ့ဗျာအခုဆက်လက်ပြီးသတင်းဆောင်မတွေကိုရှုစားကြရအောင်ပါရှင်မြမဆစ်ဆိုးရရဲ့အချင်းတော်ထဲမှာ16နှစ်ကျော်နေထိုင်ခဲ့ရတဲ့တမရော်ဘူဂျီဟောင်းတို့လည်းဖြစ်ပြီးတော့မြမဒီမိုကရေစီခေါင်းဆောင်ဒေါန်ဆန်းစုကြည်ရဲ့နိုင်ငံသားရေးလက်ထောက်အဖြစ်တာဝန်ယူခဲ့သူဦးဝင်းထိန်ကအချင်းတောင်ထဲမှာနေခဲ့ရတဲ့အချိန်ကာလတွေကိုနိုင်ငံရေးရင်းနှီးမြှုပ်နှံမှုတစ်ခုအနေနဲ့မှတ်ယူပြီးတော့အခုသူလွတ်မြောက်ခဲ့ပြီးတဲ့နောက်မှာလည်းခံယူချက်နဲ့နိုင်ငံရေးကိုဆက်ပြီးလှုပ်ဆောင်သွားမယ်အကြောင်းတွေကိုအခုလိုပြောပြပါလေအချိန်မှဖြစ်လာမယ်ဆိုယုံကြည်ရတဲ့လောက်တာပဲအဲ့တော့ဒီလှုပ်နေတဲ့အချိန်မှာဒေါန်ဆန်းစုကြည်ဦးတင်ဦးဟလာဦးဝင်းထိန်တို့စိုက်ရှင်တွေအဲ့ဒီပုံစံတွေနဲ့အဲခေါင်းဆောင်မှုကိုယူပြီးတော့သူတို့ရဲ့ညံ့ကြမှုကိုနောက်ပြီးတော့သူတို့ရဲ့လမ်းညွှန်မှုရယ်နောက်ပြီးတော့ကိုပိုင်ရှိတဲ့အတွေ့အခေါ်တွေနဲ့ညှိနှိုင်းပြီးတော့ဆက်လက်လုပ်ကိုင်သွားမယ်လို့ယူဆရတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အဖွဲ့ဝင်တချို့ကအမျိုးသားဒီမိုကရေစီအင်အားစု NDF ဆိုတဲ့အမည်နဲ့ပါတီဖွဲ့စည်းလိုက်တဲ့အပေါ်မှာတော့ဦးဝင်းထိန်ကအခုလိုဆိုပါတယ်သူတို့ဒီအမျိုးသားဒီမိုကရေစီအင်အားစုဆိုပြီးဖွဲ့သွားတဲ့ခါနဲ့ပတ်သက်တယ်တော့ကျွန်တော်စိတ်ကမချမ်းသာတော့မချမ်းသာဘူးသို့တော်လည်းကွဲရလို့တော့မယူဆဘူးပဲသွားတယ်ဆိုစပရင်တာဂရုပအဲ့တော့ပဲသွားပြီသူတို့ကသူတို့လှုပ်ထားလို့တော့ဒီတူတူလက်ကျွန်တော်တို့ကငွေကြေးကခင်မိသားဆိုတဲ့ခါကျတော့သူတို့ပြိပခါလည်းမပြောချင်ဘူးသူတို့ယုံကြည်ချက်ရလှုပ်ပါစေသူတို့စွမ်းရှိတော့လှုပ်စေကျွန်တော်လည်းကျွန်တော်ယုံကြည်ငွေရပြီးရတည်နေတယ်မြမစစ်ဆိုးရကကျင်းပမဲ့ရွေးကောက်ပွဲနဲ့ NLD ပါတီရွေးကောက်ပွဲဝင်ဖို့မှတ်ပုံမတင်ခဲ့တာနဲ့ပတ်သက်လို့ကတော့ဦးဝင်းထိန်ကအခုလိုရှုမြင်ပါတယ်ဥပဒေဒင်းဆွဲတယ်ဆွဲရခါမှလည်းအဲ့ဒီရေကောက်ဥပဒေကိုဆန့်ကျင်တဲ့လူတွေကိုအရေးယူမယ်ပါ냐ဆိုပြီးဥပဒေထုတ်တယ်ဆိုတာဒါဖိနှိပ်မှုပဲအဲ့ဒီဖိနှိပ်မှုမှာပေါ်လာတဲ့ဘယ်လိုဥပဒေကိုဥပဒေနဲ့ဘယ်လိုမှမရှုစေနိုင်ဘူးရွေးကောက်ပွဲဝင်ဖို့ပြင်ဆင်နေကြတဲ့နိုင်ငံရေးပါတီတွေအပေါ်မှာတော့ဦးဝင်းထိန်ကအခုလိုသုံးသပ်ပြောဆိုခဲ့ပါတယ်ခင်ဗျာသူတို့လည်းလူညနေမှာမဟုတ်ဘူးလူတော်တွေပဲဒီဖွဲ့စည်းပုံအချို့ခြေကဥပဒေရဲ့သဘောကိုသူတို့လည်းကောင်းသိမှာဒီရဟာဘာလို့ဆိုလို့ရှိရင်တက်မတော်တစ်ခုကလေဝကြီးအုပ်ထားတာလေဝကြီးအုပ်ထားပြီးတော့မှအခုသူကြားရတယ်မဟိုမကြောက်မမှန်တာတည်းစီဝါရေးနေပေမှာဖြစ်နေတဲ့တဲ့တွေကမကြောက်မနာတယ်ဖြစ်ဆိုတော့ဖြစ်နေတယ်ဆိုတော့ခါကျအဲ့ဒီစနစ်ကိုပဲဆက်ပြီးတော့ကျင့်သုံးမယ်ဆက်ပြီးတော့အကောင့်လည်းပုံမယ်ဆိုရင်တော့ကျွန်တော်ပုံမကြနိုင်ဘူး1988ခုနှစ်မြန်မာစစ်အစိုးရတက်လာပြီးနောက်ပိုင်းမြန်မာပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲမျိုးစုံတွေကြောင့်နှိစက်ရနိုင်ငံတွေစီထွက်လာကြတဲ့သူတွေဟာအိန္ဒိယနိုင်ငံမှာလည်းအများအပြားရှိနေပါတယ်။အခုနောက်ပိုင်းနှစ်တွေမှာလည်းအိန္ဒိယကတဆင့်တတိယနိုင်ငံတွေစီထွက်ခွာဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ထွက်လာတဲ့သူတွေတော်တော်များလာနေပါပြီ။အခုဆိုထောင်ထဲချီတဲ့မြန်မာနိုင်ငံသားတွေဟာနယူးဒေလီမြို့မှာရှိတဲ့ UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့ခွင့်ပြုချက်ကိုစောင့်စားနေကြပါတယ်။ဒီအကြောင်းကိုကျော်အောင်လင်းကတင်ပြပို့ထားတာကိုရှုစားကြရအောင်ပါရှင်။အိန္ဒိယနိုင်ငံမှာမြန်မာနိုင်ငံသားတွေဘလောက်ရောက်နေတယ်လဲဆိုတဲ့မေကွန်အတွက်တိကျတဲ့အဖြေတော့မရှိပါဘူး။မြို့တော်နယူးဒေလီမှာတော့လောလောဆယ်မြန်မာနိုင်ငံသားအနည်းဆုံး 9,000 ကျော်ရှိတယ်လို့ခန့်မှန်းကြပါတယ်။ 1988 ခုနှစ်မြန်မာပြည်မှာဆီယနာသိန်းကျင်တဝိုက်ကအိန္ဒိယကိုထွက်လာကြတဲ့သူတွေဟာစစ်ဆိုးရွားကိုဆန့်ကျင်တဲ့ဒီမိုကရေစီအင်အားစုတွေအများစုဖြစ်ပါတယ်။အခုနောက်ပိုင်းတော့တာမန်ပြည်သူတွေပါအရောက်များလာနေတဲ့အကြောင်းအိန္ဒိယခြေစိုက်ပြည်ထောင်စုမြန်မာနိုင်ငံမျိုးသားညွန်ပေါင်းအစိုးရ NCGUB ရဲ့ဝန်ကြီးတူဖြစ်သူဒေါက်တာတင့်ဆွေကရှင်းပြပါတယ်အခုနောက်ပိုင်းပေါ်လေလုံခဲ့တဲ့နှစ်ပေါင်းကျွန်တော်ကျင်တဲ့ခုနှစ်နှစ်ပတ်ဝန်းကျင်မှာရောက်လာတဲ့ဒုက္ခသည်တွေကတော့အများစုဟာဒီဗမာပြည်တဲ့ကောင်းမဲ့နိုင်ငံတွေကိုသွားဖို့ယူရချက်ကအများစုဖြစ်တယ်လို့ကျွန်တော်တို့နားလည်ပါတယ်အရင်ကတော့လုံခဲ့တဲ့နှစ်20ပတ်ဝန်းကျင်ကတော့နိုင်ငံရေးယူရချက်တက်တက်နဲ့ထွက်ခဲ့တဲ့လူတွေဖြစ်ပါတယ်ဒီတောင်ပိုက်ပုံကိုတွေကတော့ဒီတတိယနိုင်ငံလို့ခေါ်တဲ့နိုင်ငံကိုသွားဖို့လူကြီးရဲ့ချက်ကများတယ်ခင်ဗျအိန္ဒိယကိုရောက်လာတဲ့မြန်မာအများစုကတော့က
ကျွန်တော်ကြာပန်းအလုပ်တွေကိုပဲလောက်ကြတာပါဒီလိုလုပ်နေကြပြီမဲ့လဲသူတို့မှာမြန်မာပြည်အတွင်းမှာမရနိုင်တဲ့မျိုးလင့်ချက်တစ်ခုတော့ရှိနေပါတယ်မြန်မာပြည်ကထွက်လာပြီးတော့အိန္ဒိယနေဆက်မှာဆယ်နှစ်ကျော်နေလာခဲ့သူတူကအခုနယူးဒယ်လီမြို့ကိုသူရောက်လာရတဲ့အကြောင်းရှင်းပြပါတယ်ကျွန်တော်တို့မှာနေဆက်မှာနေပြီးတော့ထောက်ထားမရှိဘူးเนาะအဲဒါကိုမလုံခြုံမှုပေါ့ပြောရမယ်ဆိုရင်တော့အားကြောင့်
ji la khan na bo de ji ma da mae kak ka do budi ji mya de u chao da do na nit jaw twa bi india ko yauk la ja de myanmar naingan tha ri de ma chin lu myo de ga a mya su ba tru ri ba chaung yauk la ja ya de le so da ko dr tin sui ga shin pya ba de ku lo tan lo thwet lu lwe de data ga phit de chin ji ne ga pokku ri phit da da a dik a de che now dutiya de che ga do tru ne ya thai ya de chin ji ne ma Nangaye, Sibuai, Nakulu, Torogo Sure, Druha, Obi, Yamchabi, Tajare, Yare, Savare. Kuladamagaya season eight, Doka de Pi, Nangaragama, Pionshu, Chicha, Nitanyare, Mimanang and Nari, Taune Chibido, Shinibare. Little Chicha and Boot sounds any jar durile, Taune Chibido, Janibadire. Mimabine Tisanide, Inijin Nanganidema, Tining and Pien. Indian Nengenha, Nyaman Nengenha, Doka Deri, Nyazong Shinide, Daimbi, Kupi, Parikmea.